ကျွန်တော်တို့ posing application မှာအရင်ထူးခြားတဲ့ချက်လေးတခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့အခြားပြည်ဝဲတွေလိုမဟုတ်ဘဲနဲ့ပတ်စံအနုပ်လေးတွေအစောလေးတွေကျွန်တော် short ပေးလို့ရတယ်။ဟိုမှာ90စောတာတို့100စောတာတို့ဒါမျိုးတွေကျွန်တော် short ပေးလို့ရပါတယ်။ဆိုတော့ကျွန်တော်တို့ application လေးကိုဖွင့်ပြီးတော့အဲ့ဒါလေးလုပ်ကြည့်အောင်။ဆိုတော့ posing application လေးကိုဖွင့်မယ်။ပြီးရင်ကျွန်တော်သတ်မှတ်ထားတဲ့ passcode နဲ့ကျွန်တော်ဝင်လိုက်မယ်။ပြီးရင်ကျွန်တော်ဒီဘက်က site menu bar လေးကိုတစ်ချက်နှိပ်မယ်။ပြီးရင်ကျွန်တော်ဒီ setting ပေါ့နော်ချိန်ကြီးချက်များထဲမှာကျွန်တော်တို့အောက်မှာဈေးလျှော့ပြီဆိုတဲ့ဟာလေးရှိတယ်အဲ့ဈေးလျှော့ပြီဆိုတဲ့ဟာလေးကိုကျွန်တော် online မယ်ဆိုရင်ကျွန်တော်ဈေးလျှော့လို့ရတယ်ပေါ့နော်ဒီ reduce price လုပ်လို့ရတယ်ဈေးအစောလေးတွေပေါ့နော်ဆိုတော့မှကျွန်တော်အရောင်းထဲကိုသွားပြီးတော့ပစ္စည်းတစ်ခုကိုကျွန်တော်ရောင်းကြည့်ဆိုတော့နေရာဒီဟာလေးရယ်ဒါလေးဆိုတော့စုစုပေါင်းနေရာ83ချက်ကြာတယ်ကျွန်တော်နေရာ80ပဲယူမယ်3ချက် short ပြီးပါနော်ဆိုတော့ကျွန်တော်ဒါလေးကိုချင်းနေမယ်နေပြီးရင်ကျွန်တော်ဒီအောက်မှာ short ဈေးဆိုတဲ့ဟာလေးပေါ်လာပါတော့ကျွန်တော်အဲ့ short ဈေးက setting ထဲမှာ short ဈေးသွားပေါ်ထားတဲ့အတွက်ကြောင့်ကျွန်တော် short ဈေးပေါ်လာပါတော့ site menu bar လေးကိုနှိပ်ပြီးလို့ရှိရင် setting ထဲမှာကျွန်တော်တို့ short ဈေးဆိုတဲ့ဟာလေးကိုကျွန်တော်တို့ဈေး short ပြီဆိုတဲ့ဟာလေးကိုပေါ်ထားလိုက်လို့ရှိရင်ကျွန်တော် sale လုပ်တဲ့အချိန်မှာရောင်းတဲ့အချိန်မှာပေါ့နော်ကျွန်တော်ရောင်းတဲ့အချိန်မှာကျွန်တော်ဈေး short လို့ရတယ်ကျွန်တော်3ချက် short ပေးမယ်နော်3ချက် short ပေးမှဖြစ်တဲ့အတွက်ကြောင့်ကျွန်တော် short မဲ့ငွေပမာဏကိုကျွန်တော်ရိုက်ထည့်လိုက်မယ် okay လို့ပေးလိုက်တာနဲ့ကျွန်တော်က280ပဲယူမယ်3ချက် short ပေးမယ်ဆိုတာတစ်ခါတည်းပါပါရောနော်ဒါပေမဲ့တစ်ခုရှိတာကျွန်တော်အဲ့လိုရောင်းမယ်ဆိုရင်တော့ကျွန်တော်မှရှိတဲ့ငွေသားအကျွေး eBay ဆိုတဲ့သုံးခုထဲမှာကျွန်တော်ငွေသားနဲ့အကျွေးပဲရောင်းလို့ရတော့မယ်ကျွန်တော် eBay နဲ့ရောင်းလို့မရတော့ဘူးနော် eBay အဲ့လိုလုပ်မလုပ်ဆိုတော့ okay အဲ့ဆိုရင်တော့ကျွန်တော်ဈေးလျှော့လို့အဆင်ပြေမယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်